ဆယ်လီဝါပရိသတ်များအလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီတွေရဲ့သတင်းတွေနဲ့အတူထူးထူးခြားခြားစိတ်ဝင်စားစရာကောင်းတဲ့သတင်းကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဆယ်လီဝါ channel ကို subscribe လုပ်ရသေးရင်လည်း subscribe လုပ်ပြီးတော့အားပေးထားပါအောင်ရှင်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဒိခါချပြီးစော်ကားလုံးနဲ့ဟန်ငယ်ဦးရဲ့ချိန်ချမှုအပေါ်ပြန်လဲတုံ့ပြန်လာခဲ့တဲ့မင်းမော်ဝင်းရဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ရှင်ရုပ်ဆောင်အကယ်ဒမီမင်းမော်ကွန်ကတော့မြန်မာနေဦးတော်လန်ရေးမှာအတက်ချဆုံးပါဝင်လှူရှားနေတဲ့အမှုပညာရှင်လူနည်းစုတွေကတယောက်ပါဝင်ဖြစ်ပါတယ်။မင်းမော်ကွန်ဟာနိုင်ငံရေးလှူရှားမှုကြောင့်ဒူဘိုင်နဲ့စီစဉ်မိသားစု OA အလုပ်ကိုင်စာရာတွေကိုဆုံးရှုံးခဲ့ပေမယ့်ရက်တီမှုကိုပြောင်းလဲသွားခြင်းမရှိပဲသူယုံကြည်ရလန်းတစ်ခုကိုဒီဇိုင်းမမတ်ချောင်းလန်းနေခဲ့တာပဲဖြစ်ပါတယ်။တော်လန်ရေးမှာစစ်ကောင်စီလက်ပါစီတွေရဲ့တိုက်ခိုက်မှုကိုခံရလေရှိတဲ့မင်းမော်ကွန်ကဒီကနေ့မှလည်းစစ်တပ် lobby ဟန်ငယ်ဦးရဲ့မဟုတ်မမှန်စကားပြောဆိုခြင်းကိုခံခဲ့ရပြန်ပါတယ်။ဟန်ငင်းဦးကသူ့ရဲ့ Telegram Channel မှာကိုရန်ကြတော့ဖန်ခံရမှာကြောက်ပြီးပြပကိုထွက်ပြေးတယ်။အဝေးကနေဟောင်းရတာတတ်တော့မဟုတ်ဘူးကွာ။မင်းတို့အကြီးတော်ဘုံမအောင်စေရဘူး။မင်းတို့ကောင်ကဘယ်လိုလူစားမျိုးလဲဆိုတာမကြခင်သိရတော့မှာပါ။ကိုရဲ့မယားကြီးပေးမှထားပြီးအချောင်းမော်ရယ်တွေမင်းသမီးတွေကိုမဖွဲမရပုံတွေရိုက်ပို့ခိုင်းတာတွေတက်တင်နေတကွာတင်ဖို့ရှိတယ်။အချောင်းအပုတ်ခံရအတောင်းခံရတဲ့မင်းသမီးတွေရှိရင်လည်းပို့ပေးကြပါ။ဒီကောင်တောင်းတာကအများကြီးပဲမို့ဘယ်သူပို့ရဲဆိုတာမှတ်မိမှာမဟုတ်ဘူးဘယ်သူနဲ့ပြောထားလဲဆိုတာလည်းမသိစေရဘူးစိတ်ချလက်ချသာပို့ပေးကြပါနိပိတ်တွေကိုးဝယ်နေတဲ့ကောင်ကဘလို့အောက်တန်းစားလဲဆိုတာသိရမယ်ဆိုပြီးရေးသားခဲ့ရမင်းမော်ကွန်ကစောက်ပြူကိုမဆိုင်တာဟန်ငယ်ဦးရဲ့မင်းသာတတိထားပြီးနေစမ်းပါဆိုပြီးတုံ့ပြန်ခဲ့ပါတယ်မင်းမော်ကွန်ကတော့ဟန်ငယ်ဦးရဲ့ချိန်ကြောင်မှုကိုသူကိုယ်တိုင် post ပြန်နေပြီးလုံးဝကယူမဆိုင်ဘူးလို့ပြောလာတာပဲဖြစ်ပါတယ်ရှင်ဒီကနေ့ဆယ်လီတွေသတင်းတွေကိုကြည့်ပြီးဆယ်လီဝါပရိသတ်များအားလုံးလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါ channel ကဆုတောင်းပေးလိုက်ပါတယ်ရှင်။